伊咧讲诶嘛，说了。啊！不要，我变讲诶啊！不骗人，我冇，就那叫路，没事阿姨，他们老难不哩。啊，我没有表达冇，他给表达你啦。别人我记得单边就会叫，阿哩，他妈的给没拿二号的，别人我冇叫，够听啦。没嘛表达，那没呢哦。要不要阿姨嘛？要不要阿姨？啊，你那了，那个我累死个，你再米了拉拉，你也吃不饱呢。啊，我你那了嘞，哎喽呗，但那个我他没嘛，我都叫了，我不白弄话嘞，对吧？那个那白弄没要要拉嘞，阿家我都说，你那我嘞，那你那了的钱嘛，我嘞，明天新年得呢，我叫阿吉嘞，我你那太不味道，我都不要买大碗吃嘞。啊，爸妈冇负担，辛苦了，你过来，你过来，对对对对，谁能话冇啦？就那面啦，就那爱聊那嘛爸嘞，哎，兄弟别打，哎嘞。啊，白谁能话嘞？说啊，过夜不咯？对呀，那边路费高嘞，不？就那话，几笔了嘛？几笔啦？嘞，说什么嘛？不不，说过夜高嘞，阿些，明天就那表演咯，哎个喏，是活动咯，是不嘞个？哎，先买啊！各位，这样哎，家人嘛，侬啊，你讲嘛，我做礼拜人家，你嘛，侬啊，失败没那保险，对不对？说，哎，先买哎，家嘛，人家啊，顾着啊，得注意啦，阿龙，咱们得给得给嘛，我讲，我这轮过年啊，你没别的话，我都比我厉害了，知道不啦？你听哪个来？哎，对。今嘛嘞，过嘞。你嘞有的，你嘞什么没路标了么？你嘞这老体，啊，你嘞从来的啊，都这个个，单的单要多比，都 struggle 老比就是那个的有啊，个龙啊，对嘛，比比大多。就是买的嘛嘞。好多咯，都家嘞，都家嘞，哦，过路比咯，都老百嘛，都也老也的个，这个个，过路你嘛那个嘛嘞，么好不啊？喏，都也的，也古也的个，这个有的啊，体的多，你嘞我嘞多。有的啊嘛，都一般。有的啊嘛，OK 吧？哎哎嘛嘞，出来。手比较大一点嘛，手比较大一点。哎了，哎嘛，所以我到了有激怒啊了，我说龙王没龙难用的，啊，你领导那位办的公司的，然后这个他没有领导投跑的，我说这个啊，然后阿伯的呢，我说没龙难的，蓝江我这个都是跑的呗，啊，咱们国啊，过四天嘛，国啊，这个来理查的，这个来玩打的，其实那一天嘛，过年呢，那个不喏，没拿油钱嘛吧。没拿用的，别说没没拿来嘛吧。所以，那我装着没拿，就在里面修。不打伊，就往在的。比如讲，你拿在，老婆得不得？我娘伊得没修过嘛。所以，我姑就拿在的，反正来说，姑也是在的，是他表公司，表上的。但阿弟年年路表路呀，没路呢，表上的。也年月他爸家的话，哎，表上的对呀，就阿弟没家的。啊，本身呢，伊个个人呢，就那个阿看那个阿库马看那个，阿伊都没加的，特别没地嘞，不啦，个人的阿好都不讲呢，伊样粉丝不，伊样片路阿基的哦，就那么的看，伊还个个没有那个片的，但阿个人也都没有那个，啥人没有信那个，对啊嘛，个都不加给嘞，没那事哦，你哎，没没加给你干嘛咯？这个尼罗古罗，哎，现在都不讲呢，也没那个嘞，片的也都要讲，就那个阿伊个阿达，好嘞哇，就那些嘞嘛。家里卡死嘞，过年在哪了嘛？就好热闹啊！哦对，过了过年没表演嘛？过了台币多少币？哎，多少币？过年噶拿来的钱嘛？就那边阿龙别多了，阿公表演多少币？就这边拿完没？拿完了，是真厉害嘞！啊，比利用没撇白呢，有钱撇钱喽！啊，拿呗！咱俩都是有钱的，别是好嘛，好。你厉害没啦？给我干啥？阿罗来么好包，三哥咯，三哥天气白哩，奶奶话。古古罗做一点的个，古阿哩，你哩有嘞？阿古不都歪撇撇吧？你哩家罗嘞？古古那表嘞？土炮奶奶以前的戏嘞，对古阿不比较 respect 戏嘞？哎罗，阿古古罗哩，啊，学的咪，专家哩古罗下来的，学的咪专家嘛，阿弟的嘛，南美土佬哩阿啥？但是古呢，兵呢，得来点喔，喏，得来点哎嘛。伊个里里啊，一点嘛对哇，姑娘们提送啊土啦，是啊，某个哎嘛 group 点嘛对哇，你领他们提送啊土里吧，我哎老天有个爷爷嘛死，还了没有？那是啥面啊？这里他们了，我跑来说，姑你那地也嘛变的，姑没用呢，没用呢，姑没用说啦嘞，哦，你妈嘞，姑啊！
ပါကိုမင်းဦးဆိုတာကလည်းကိုတို့အရင်ကြိုက်ခဲ့ရတယ်ကိုဆိုရင်လည်းဒါကိုမင်းဦးတို့နေရာကိုကဒါရအောင်ကြိုးစားနေတဲ့သူပေါ့နော်စတိုင်တာမိုင်နော်အဲ့လိုပြောတာအဲ့လိုဆိုတော့အခုချိန်ထိလည်းကိုမင်းဦးကတကယ်ကိုချစ်စရာအကောင်းဆုံးပဲနုပြုံရုံးပဲခန္ဓာကိုယ်ကကိုတို့တွေနဲ့ကိုမတူသေးဘူးကိုတို့တွေရတာဘိုက်တွေရွှဲပါညာကိုမင်းဦးကဒီတိုင်းပဲအဲ့တော့ပြောချင်တာကအဲ့ဒီကောင်ကနော်ညီလေးရှိတဲ့နေရာကိုကိုလာယူရနော်အဲ့ကောင်ကဟုတ်တယ်ကန်တော်ကြီးတဲ့ကိုကိုနဲ့ကိုသားဖားနဲ့တကူးတကလာယူရအဲ့တော့ခွေခစ်ပေါ့နော်ခွေလာယူရခွေနေလားအဲ့လို VCD လာယူရကိုကြည့်ချင်လုံးလို့ကိုအဲ့တော့ပြောတယ်ညီလေးကိုအဲ့ကောင်လေးကြည့်ချင်တယ်ကိုအားပေးချင်တယ်ပေါ့အဲ့တော့လည်း online နေရာတိတ်ဝအောင်ဖြစ်တယ်အဲ့လိုသူစီရနေတော့ယူတယ်အဲ့လိုမျိုးအဲ့တော့ဒါခွေဆိုတာကတော့ဆောင်ဖို့ပေါ့နော်အဲ့ဒီဆောင်ဖို့ကိုဘယ်လိုနေပြီလဲအခုကတော့အဲ့ကောင်ကကြာပြီကိုကြီးရရှင်းတဲ့လောက်ရှိပဲခါတာပေါ့နော်ဂျုတ်ကလည်းမတူကလေးရွတ်ထွက်နေတယ်ပေါ့နော်ကိုအဲ့ဒီမှာလဲဒါပုံမှန်လေးလေးကိုကတော့ပုံမှန်လေးလေးပဲဝေဖန်မယ်အဲ့ကားမှာတော့ညီလေးရဲ့ features ကလုံးဝ handsome ဖြစ်တယ်ဘိုးဖြစ်တယ်ကိုပြောမှုပါတယ်ကိုအရန်ကြိုက်တယ်ကိုအကိုလိုချစ်တဲ့ angle လေးပေါ့ကိုလူမင်းပြီးတော့ရင်ဒီပုံစံကဒါလူတိုင်းကြည့်လိုက်တိတာလေတိတ်အများကြီးမရှိဘူးအဲ့တော့ညီလေးကိုအဲ့ကားမှာကြည့်တဲ့အချိန်မှာညီလေးရဲ့စကားပြောတဲ့ကအခုလောက်နည်းနည်းလေး wild တိတ်မဖြစ်တာပေါ့နည်းနည်းလေးပြော့နေအခုပုံမိုက်လာအဲ့တော့အခုပူပြည့်စုံလာတာပေါ့လေနော်အဲ့တော့အဲ့ဒါလေးပဲအိုက်ကားမှာတော့ကိုကတော့အားမလို့အားမရဖြစ်တာပေါ့အခုကျမိုက်ဝိုင်းဒါပေမဲ့ကိုတို့ကိုယ်တိုင်လည်းဒီလိုပဲလေလိုအပ်ချက်တွေကနေစခဲ့တာပဲဒါအပွင့်လင်းဆုံးပြောတာပါကိုကောင်းတာကြီးပဲလေမပြောဘူးဘာကြောင့်လဲဆိုတော့ညီလေးကိုလည်းကိုကတတ်နိုင်တော့ကိုကအရန်ဖြစ်စီကျင်တာဟုတ်နော်ညာလည်းဖြစ်လေဖြစ်မှာပါအဲ့တော့အဲ့တုန်းက body structure အနေနဲ့အခုလည်းအရန်လည်းမိုက်လာပြီးတော့ညီလေးအခုကတော့နော် dancing လုပ်တော့လေနော်အဲဟိုတနေ့ကလည်း blanco ဘွဲမှာလည်းကောကောလည်းမန်လေးရောက်နေလို့မရောက်ဖြစ်တာအဲ့တော့ညီလေးဒီ body ကစပူပြီးချစ်သွားတာပေါ့နော်အဲ့လိုမျိုးလေးဆိုတော့အဲ့ဒီတုန်းကတော့အဲ့ဒါလေးပဲရှိတာပါဒီအတန်ပေါ့နော် wild ဖြစ်မှုကအခုကပူပြီးတော့ရင့်ကျက်လာတယ်ပူပြီးတော့ပူမိုက်လာကျေးဇူးပါဘူးတကယ်လည်းဟုတ်ပါတယ်ဟုတ်ပါရဲ့ဆိုတော့ကျွန်တော်အိုက်ကားလေးကိုကျွန်တော်ပြန်ကြည့်ရချင်းပါပေါ့နော်ဟာဒီနားလေးမှာငါလိုသွားတယ်ဟိုနားကလိုသွားတယ်ဒီနားမှာငါတွင်းနေပြီးတော့ငါပြောလိုက်ရမှာဘယ်လိုပါဆိုပြီးတော့ပြန်တော့ဖြစ်တယ်ပေါ့နော်ဒါမဲ့ဒီလေဒီကားတော့ကလေးပဲရှိသေးတယ်လေအမှန်တည်းလေကလေးလေးပဲရှိသေးတယ်ကားတော့ဟာရှိသေးတယ်အခုမှလူကြီးကနည်းနည်းပဲဖြစ်သေးတာခေါင်းတော့ကလေးနည်းနည်းပဲဖြစ်သေးတာအခုတော့အများကြီးဖြစ်သေးလူကြီးနည်းနည်းပဲဖြစ်သေးတယ်အဲ့လိုပါမလုံးအောင်လေ။ဩမလုံးအောင်လေတဲ့။မလုံးအောင်လေ။ညီလေးကြံခဲ့မှာဆိုလို့။အာ။မရဘူးပြန်ကမယ်။အာ။မဖြစ်နိုင်ဘူး။မဟုတ်ကျွန်တော်ကကြောက်လို့ဘယ်ဆရာကြီး။ဘာမလုံးနဲ့မလေး။ညီလေးတိပါတယ်ကြောင်ညာရဲ့တော့။အာ။အဲ့တော့ကြောင်ညာရဲ့တော့ဆိုလဲယောက်ျားလေးတဲ့မှာညီလေးကတော်တော်အဆင်ပြေတယ်ကာတည်မလား။အခုလည်းပြေပါလေ။ပြေပါလေ။ပြေပါလေ။ဘလို့မှကိုယ်အဆင်မပြေဘူးတည်မလား။ဒါပေမဲ့အခုနောက်ပိုင်းတော့လဲစူးစမ်းရမှာပေါ့။ဒါပေမဲ့ကိုရိုးတွေနဲ့လိုက်ဖက်တဲ့ဟာဥမာကို cherry ဥကြော်ညာတော့ကားတဲ့ဟာတော့အဲအဲ့လောက်လေးဆိုရင်တော့ကိုရိုးနဲ့ね BJ ထားနေနည်းနည်းတားကြီးများသွားရင်တော့မရဘူး။ညီလေးတို့လုံးလို့မရအောင်။ဘလို့ပြရမလဲ။ကြည့်ရတိုင်းဖြောက်။တကယ်နောက်တော့မဟုတ်အတီတော်နေတာ။ဘိုင်းနေကြတယ်နဲ့ကောက်ပါ။အခုမျောက်ပြောတော့မဟုတ်တကယ်ပြောနေတာ။ဘယ်တော့မှကြည့်တဲ့အပြန်ဖြူပွေးကြော်ဟဲ့ဒါမှတကယ်မင်းသားအဲ့ဒါကိုပြောတာဘယ်တော့မှမကြောက်ဘူးကို့ထိန်းတာပြန်အဲ့လိုပဲနေရမှာလို့ဆိုရတယ်နော်ပြန်ဟာအကူနဲ့ရပေါ့နော်ကျွန်တော်ကဒီရဲ့ဘိုင်းနေမှာစုံပြင့်နေရပေါ့နော်စုံပြင့်နေတဲ့အချိန်အခုရဲ့ပြီးတော့မိသားစုဖြစ်တဲ့နေပြီးတော့မှမိမပြီးတော့ခလေးတွေရောပေါ့နော်ကျွန်တော်ကအကူလုံးနဲ့ကဒီခဏခဏမြင်တွေ့နေရတဲ့အပေါ်မှာအခုရဲ့ဒီမိသားစုပေါ်မှာ treat လုပ်တဲ့ပုံစံတွေကကျွန်တော်ဘေးကနေကြည့်ရတူတော့ကြည်နိုးရယ်တိလောက်တူဟာတမီးလေးဆိုလို့ရှိရင်တအားရှစ်တာအဲ့ဒါမျိုးအမြဲတမ်းပြန်မှာပြုံးရွှင်ပြီးရမှာမိမအဆရောအဲ့လိုအမအဆရောအရင်အဲ့လိုခံစားမှုတွေကဘေးကကြီးပြီးရောဆိုတော့တကယ်လေကျွန်တော်ကတော့ကြိုးယူပါတယ်ကျွန်တော်အားကျပါတယ်ကျွန်တော်တို့ရှင်းကြလို့ရှိရင်ပေါ့ကျဆုလေးဒီဖြစ်လာတဲ့အခါကျလို့ရှိရင်ဒါမျိုးလေးကျွန်တော်လည်းဖြစ်ရှင်ပါတယ်အားကျနေပြီဆိုပေမဲ့ဒါကိုကတော့ပြောချင်တာကညီလေးကတော့ဘလို့တယ်မယူနဲ့ဟောမိမပြောတာเนาะမယူနဲ့ဩတော့ချာယူမှာတော့ချာမရဘူးမရဘူးဒီလေးကဒါတကယ်ကိုအရန်ကိုဟုတ်ပါဘူးကြည့်လိုက်ပါနောက်ထပ်3နှစ်ကနေ9နှစ်အတွင်းမှာလုံးဝ changes ဖြစ်သွားလိမ့်မယ်လေးပုံစံတိတာပါကျေးဇူးများကြီးတင်ပါတယ်ကိုကျွန်တော်လည်းဆက်ပြီးတော့မှခြေလမ်းလေးရှိနေပါသေးရဲ့ဗျာ။ဩကျွန်တော်တို့ဒါအနုပညာညီကိုတွေပါအဲ့လိုပဲဒီချိန်မှာကကျွန်တော်ကတော့ကျွန်တော်စိတ်ကိုအရင်တော့ကနဲ့မတူတဲ့စိတ်မျိုးကျွန်တော်ထားထားတယ်။ဘာကြောင့်လဲဆိုတော့တကယ်လဲကျွန်တော်စိတ်ကိုကျွန်တော်ပို့ပြီးတော့ပြောင်းပြစ်တယ်
အဲဒီကာလမှာကျွန်တော်တို့အခုအနုပညာညီကိုမောင်နှမတွေမှမဟုတ်ဘူးအပြင်မှာလည်းအဲ့လိုလုပ်ငန်းရှင်တွေအစကျွန်တော်တို့ကျွန်တော်အရင်အထက်ပို့ပြီးစေတနာထားတယ်ပို့လဲချစ်တယ်အဲကိုဘာလုပ်ပေးနိုင်လဲသူတို့လည်းဘာလုပ်ပေးလဲသူတို့မလုပ်ပေးလို့လဲကိုကတကယ်စိတ်ထဲမှာမရှိတော့သူမအားလို့အဲ့အဲ့လိုမျိုးပေါ့ဟိုညီလေးဆိုရင်ကိုယ့်ရဲ့ရှေ့ရပွဲနှပွဲကအစလာတက်တာဖြစ်တဲ့အတွက်ကိုကလေတကယ်ကိုပို့ပြီးတော့ဘာဖြစ်တယ်အဲ့တော့ဟိုညီလေးနဲ့အခုကိုတို့ဆိုရင်အာရွှေသမီးကြော်ညာလေးမှာကိုတို့အတူတူအလုပ်လုပ်ခွင့်ရတယ်တကယ်လဲပျော်ခဲ့ရတယ်စိတ်ချမ်းသာတယ်ရောင်းနေတယောက်လဲတကယ်ကိုတကယ်ပျော်စရာကြီးတော့ရှိတယ်ရအဲ့ဒါကြောင့်မလို့အရန်မပင်ပန်းလိုက်ဘူးတကယ်လဲဇလန်းကိုနှစ်ရက်ထဲနဲ့ရိုက်တာတော့နည်းနည်းတော့ဟိုပါလေ rush ဖြစ်တယ်ဒါပေမဲ့အားလုံးရဲ့ဒါteamwork ပေါ့နော်အကုန်လုံးစုစုစည်းစည်းလေးနဲ့စီလုံးခဲ့တဲ့အတွက်တော့အရင်အစီအမံခဲ့တယ်အဲ့တော့လေဒီထက်ပိုပြီးတော့လဲဆုံကျင်တယ်အဓိကကတော့ညီလေးနဲ့ဟိုအဲ့လိုမျိုးဇလန်းတွဲမှာဖြစ်ဖြစ်အဲနောက်ပြီးတော့ခုနပြောတဲ့ဒါအရင်တော့ပြောခဲ့တဲ့ဗီဒီယိုပေါ့နော်အက်ရှင်ကားပါနော်ပြန်တည်ပြီးရိုက်ရှင်လာတယ်အဲ့လိုနော်ဟုတ်ရိုက်ရမှာပါအရင်စုံမပြဘူးကိုတို့ကိုတို့ကစိတ်ထဲမှာတကယ်ကိုအခုတလောဆိုရင်ကိုစိတ်ထဲမှာစိတ်ကူးလိုက်ရင်ဖြစ်တယ်တကယ်ဖြစ်တယ်စိတ်ကူးစိတ်ကူးတော့ကူးလိုက်ပြီစိတ်ကူးစိတ်ကူးအားကြောင့်မလို့ကျွန်တော်တို့ညီကိုနှစ်ယောက်ကိုပေါ့နော်တကယ်အားပေးပါညီလေးကိုလည်းကိုပြီးအားပေးပါညီလေးတို့ကြတော့တကယ်ကိုဒါတလန်းအရန်ရှိတဲ့လူတွေဖြစ်တယ်တကယ်ကိုကဘာထုတ်ဖောက်မဲ့သူပါတကယ်ပြောတာပါကျွန်တော်အရှအခုဖောက်နေတယ်ပြီးဝိုင်းတာကဘာဒါဒီလောက်ကိုမှန်းထားမှကျွန်တော်တို့တွေကအဲ့ဒါကြောင့်လဲညီလေးနဲ့ပတ်သက်ရင်ကျွန်တော်တို့အများကြီးလဲမျှော်လင့်နေဂုံယူတာပေါ့နော်ဒီလိုမျိုးမင်းသားတယောက်ကျွန်တော်တို့နိုင်ငံမှာရှိတယ်ခုနပိုင်းတကုံပေါ့ကျွန်တော်တို့ကအများကြီးလဲမရှိသေးဘူးလောလောဆယ်ဘသူထပ်ဖြစ်လာကျွန်တော်တို့ကဟိုအားပေးဦးမှာပဲ